အားလုံးပဲမင်္ဂလာပါယူကေမက်စတီရဲ့ဖေ့စ်ဘွတ်နဲ့ယူတျူဘ်ချန်နယ်ကနေကြိုဆိုပါတယ်ဆိုတော့မင်းညာကကစားခဲ့တဲ့ဥရောပချန်ပီယံလိပွဲစဉ်မှာမန်ချက်စတာယူနိုက်တက်အသင်းကအာဘီလိုက်ဆက်ကိုနောက်ဆုံးပွဲရှုံးလို့သူတို့ချန်ပီယံလိဂကနေထွက်သွားခဲ့ပြီဆိုတော့ယူရိုပါလိပြိုင်ပွဲကိုဝင်ရတော့မယ်ပြီးခဲ့တဲ့ရာသီတစ်လျှောက်လုံးမှာအခက်ခဲခဲနဲ့ကြိုးစားထားတဲ့ချန်ပီယံလိပို
ပြိုင်ပွဲတွေဟာပရီးမီယာလီဂ်အဆင့်မရှိတဲ့အခုမန်ချက်စတာယူနိုက်တက်ကနောက်ကလိုက်ကစားရတဲ့အသင်ကပြီးခဲ့တဲ့ချန်ပီယံလိဂ်ဂျာမန်မှာလည်းဘိုင်မျူနစ်ကိုလည်းကစားထားတယ်လက်ရှိဂျာမန်မှာလည်းအကောင်းဆုံးအသင်ဖြစ်လို့ဥရောပထိပ်တန်းအဆင့်ကိုဝင်နေတဲ့အသင်ဆိုတော့ ไลฟ์เซตကိုစက်သုံးနှစ်မှာတည်းကနှစ်ကိုပေးရတယ်၆ဆက်ကိုနှစ်မှာ၃ကိုပေးရတယ်ကန်ကောင်းလို့၄ကိုတောင်ပေးရမှာဒါတကိုးကိုပယ်ဖြတ်ခံလို့ဆိုရှာအသင်းအနေနဲ့တေးကြတယ်ไลฟ์เซตနဲ့ပွဲမှာသူပြန်လာစရာအကြောင်းမရှိဘူးဘာကြောင့်လဲဆိုတော့ไลฟ์เซตကကစားဖို့လဲကောင်းတယ်တည်ငြိမ်မှုလည်းရှိတယ်ဒါတောင်ပွဲပြီးခဏဒီမှာပေးလိုက်ရတဲ့ဖန်နစ်ဖြစ်သွားလို့အဲ့နှစ်ကိုပေးရတာကလွယ်
င်းတက်တွေကရောဆိုးရှားကိုအသည်မှာဆက်ထားစေခြင်းလားကုလိုရောဆယ်ပြီးခဲ့တဲ့ရပိုင်နှုန်းကတော့ဂလေးဇာမိသားစုကမန်ချက်စတာယူနိုက်တက်ကို Director of Football ဆိုတဲ့ပြောင်းရွှေ့ဈေးကွက်မှာထိမ့်ချုပ်နိုင်မဲ့သူတယောက်ကိုခန့်အပ်ရမယ်ဆိုပြီးတော့သူတို့အမိန်ပေးထားတယ်ဒါပေမဲ့တစ်ဖက်မှာလည်းကြည့်တဲ့အခါမှာမန်ချက်စတာယူနိုက်တက်ကဆိုရှာကိုယုံကြည်ထောက်ခံလို့နီးပြဖြစ်ပေးထားပေမဲ့ဆိုရှာကိုယ်တိုင်က deliver မလုပ်နိုင်တာပါဆိုတော့ဒီနေ့ရသူတွေမှာသူ့ကိုထိုက်တဲ့ထောက်ပံ့မှုမျိုးမလုပ်ခဲ့တာတော့မှန်တယ်ဒါပေမဲ့ဆိုရှာရဲ့ပြဿနာကပွဲစဉ်တိုင်းပွဲစဉ်တိုင်းမှာခဏခဏ keep changing လုပ်နေတဲ့အဓိကပြဿနာပဲဒီချက်က United ရဲ့ကစားသမားတွေရဲ့ခြေစွမ်းပိုင်းကိုလည်းအဓိကထိခိုက်စေတယ်။ဘာကြောင့်လဲဆိုတော့ကြည့်ပါပြီးခဲ့တဲ့ရာသီကစပြီးလက်ရှိဒီနေ့ရာသီထိဆိုရှာဟာ Champions League ပြိုင်ပွဲ10ပွဲသူခိုင်ခဲ့တယ်။ပထမဆုံး10ပွဲမှာ4ပွဲနိုင်6ပွဲရှုံးဒါဟာတော်တော်ကိုဆိုးွားတဲ့မှတ်တမ်းနောက်ခုကကစားတဲ့ပွဲတိုင်းပွဲတိုင်းကိုချီရှင်တချို့ပွဲမှာ 4-3-3 တချို့ပွဲတွေမှာ 4-2-3-1 တချို့ပွဲတွေမှာ 4-4-2 ဒိုင်းမိုခါကြတဲ့ 3-5-2 formation မျိုးစုံကစားတဲ့အခါကစားသမားတွေဘက်ကလုံးဝကိုမမှန်းနိုင်တော့ဘူးပြတ်ကတာက VD Sport ရဲ့ဒီ Studio Room ထဲမှာဘလုံးသုံးသက်သူပြေဆောင်ရနေတဲ့ Postco ရဲ့ Owen Hargreaves ရဲ့ Rio Ferdinand ကိုယ်တိုင်ကကျွန်တော်တို့တောင်မှဆိုရှာနဲ့ Manchester United ကဘယ်ကစားကွက်နဲ့ထွက်လာမှာလဲဆိုတာတော့မသေးကြမသိတော့ဘူးလို့သူတို့တောင်ပြောထားတယ်။ဘာကြောင့်လဲဆိုတော့သူက keep changing လုပ်နေတာဗျ။အခုဒီနေ့ဘက်မှာသူက3 back ကစားတယ်။3 back ကစားပြီးတော့လူရှော်ကိုတုံးလိုက်တယ်။ဆိုတော့ပွဲစဉ်တိုင်းပွဲစဉ်တိုင်းမှာခဏခဏ change နေတဲ့ new view ဟာကစားကွက်ကကြားတဲ့အခါမှာကစားသမားတွေကိုယ်တိုင်ကမလိုက်နိုင်တော့ဘူးဗျ။ဆိုတော့နောက်တစ်ခုကကစားသမားတွေရဲ့ခြေစွမ်းပိုင်းနဲ့ညံ့တာလည်းပါတယ်။ဒါပေမဲ့ကျွန်တော်ပြောချင်တာကအခု Hansen လျောက်နဲ့ရတိုက်လုံးဖြစ်နေတဲ့အသင်းကိုတကယ်ကတည်းကလိုက်စနဲ့ပွဲကြမှာသူကခန်းစစ်၃ယောက်ပြန်ပြောင်းနေပွဲအစားတွေကသွားတဲ့အခါမှာပွဲအတွက်ပါပဲသူမီဒီယာ technical switch လုပ်တာနှစ်ချိန်သုံးချိန်တော့သူလုပ်ခဲ့တယ်ဒါမှပြောချင်တာကခန်းစစ်၅ယောက်ပဲဖြစ်ဖြစ်၃ယောက်ပဲဖြစ်ဖြစ်ဘလုံးကစားကစား RB လိုက်စက်ကပေးလိုက်ရတဲ့တွင်းသွားတဲ့ဂိုးတွေအားလုံးက cross တွေကကြီးထောင်ပြီးတွင်းသွားတာပြောချင်တာကအရန်ကိုလွယ်လွန်းနေကြကစားပွဲတွေကိုလုံးကကိုယ့်နေရာမှာကိုကောင်းကောင်းမာကင်ကတ်နိုင်တဲ့မရှိပဲနဲ့လွယ်လွယ်ကူကူ cheaply ပေးလိုက်ရတဲ့ဂိုးတွေနဲ့ United ရှုံးသွားတယ်ဆိုတော့အဲ့ဒီရှုံးပွဲဟာဆိုရှာအတွက်တကယ့်ကိုထိုက်တယ်လို့ဘာကြောင့်လဲဆိုတော့သူကိုယ်တိုင်ကတကယ့်ကိုအားနေတဲ့သူကြောင့်လက်ရှိမှာပြပရီးမီယာလီဂ်မှာဝေဖန်ရမယ်ဆိုရင်လူခေအာဒီတာတို့ဆိုရှာတို့ကအတွေ့အကြုံပိုင်းအားနေပြီးတော့ကြီးကြတယ်ဖြစ်တဲ့ကြောင့်ဒီနေရာမှာသာအတွေ့အကြုံရှိတဲ့ထိတ်တန့်အစ်ရှိတဲ့လူပြတယောက်ဆိုရင်သူလုတ်ပုံလုတ်ကိုင်းနေတစ်ခုခုပြောင်းနေသွားနိုင်တယ်အခုမန်ချက်စတာယူနိုက်တက်ဘက်ကအစ္စတန်ဘူမှာကစားခဲ့တဲ့ချန်ပီယံလိဘွဲမှာလည်းသူတို့ကအဲ့ဘွဲနိုင်လာခဲ့ပြီးဒီဘွဲမှာဒီလိုဖြစ်စရာအကြောင်းမရှိဘူးနောက်တစ်ခုကPSG နဲ့ပွဲမှာလည်းဒီတိုင်းပဲအခွင့်အရေးတွေအသုံးမချတဲ့အခါမှာသူ့အနေနဲ့တိုင်ပတ်သွားတယ်ဆိုတော့ဒီနေ့ပွဲမှာအဓိကပြဿနာကသူကိုယ်တိုင်ဗျူဟာမှားတယ်သူကိုယ်တိုင်ကစားပုံထုတ်တာမှားတယ်နောက်တစ်ခုကဖော့ပါရဲ့သတင်းကလည်းသူ့ရဲ့ကစားကွက်ကိုအပြောင်းလဲဖြစ်သွားစေတယ်ဒါပေမဲ့သေချာတာတော့ဒီရှုံးပွဲကြောင့် Manchester United ရဲ့နီးပြ social pressure ဖြစ်သွားပြီဘာကြောင့်လဲဆိုတော့ Mauricio Pochettino ဟာ United ရဲ့နီးပြရာတကူရဖို့ big all zone favorite ဖြစ်သွားပြီဗျဘယ်လောက်ထိများလဲဆိုရင်နှစ်ချက်လောက်မှတစ်ချက်ပဲရအောင်ဒါဟာဆိုရှယ်နေရာမှာအစားအသုံးပဲပြင်းထက်လာပြီးဆိုတော့ဆိုရှယ်ရဲ့နေရာမှာအဓိကအစားအသုံးပဲမော်ရီစီယိုကိုချက်ပြီးတော့မိုင်းစတာချက်တဲ့ရင်ပြ
ဒီပန်းစားလာပြီသူ့နေရာမှာအစားထိုးဖို့ပိုချက်တီနိုကိုပြန်လဲဆက်သွယ်ထားပြီးသားဒီကြားထဲမှာဆိုရှာကဇတိုက်ရလက်ကောင်းလို့သူတို့ဆက်သွယ်မှုကိုရပ်ထားတယ်ဆိုတော့အခုအက်ဒူးနဲ့မန်ချက်စတာယူနိုက်တက်တာဝန်ရှိသူတွေကပိုချက်တီနိုကိုပြန်လဲဆက်သွယ်ပြီးတော့အစားထိုးဖို့လုပ်နေတယ်နောက်တစ်ခုကဗြိတိန်ရဲ့အော့ဒီမှာကြည့်လိုက်ပြအခုဆိုရင်နောက်ဆုံးတက်ထားတဲ့သတင်းမှာဆိုရင်ပိုချက်တီနိုကမ
။ဘာကြောင့်လဲဆိုတော့ကျွန်တော်သိထားတာကမန်ချက်စတာယူနိုက်တက်ဟာဒီပုံစံတိုင်းဆက်သွားမယ်ဆိုရှာနဲ့သွားလို့ရှိရင်တန်တရာလည်းနေဦးမှာအောင်မြင်မှုတိုင်းတာရဖို့အတွက်ဒီရေးရပေးတာမှုမရှိဘူးဆိုတော့ United တွေနဲ့ပြက်ပြက်သားသားဆုံးဖြတ်ကြမှာ Okay ငါတို့ဆိုရှာကိုထောက်ခံမယ်ဘလောက်ဘလောက်တီထတ်ထုတ်ပေးပြီးတော့လူဖြစ်မယ်ဒါကတမျိုးဒါမှမဟုတ်ဘူးငါတို့ထုတ်တော့မယ်မင်းကိုဘလို့ဘလို့ရှိတယ်အချိန်မပေးနိုင်တော့ဘူးဒါမင်းနဲ့လည်းငါတို့အောင်မြင်ဖို့လည်းမသေးကြဘူးထုတ်ပြရတော့မယ်ပြက်ပြက်သားသားဆုံးဖြတ်ရတော့မယ်ဒါပေမဲ့အခုလောလောဆယ်မှာတော့ဆိုရှာဟာ United ကထုတ်ခံရမယ်မိသားပြည်အရန် favorite ဖြစ်သွားပြီးတော့ Mikel Arteta ရဲ့အော့ကိုတောင်ကြော်သွားပြီ Arteta တောင်ပို့ပြီးတော့သူကရေပန်းစားသွားပြီဒီနေ့ပွဲရှုံးသွားတဲ့အတွက်ကြောင့် Manchester Derby လည်းရှိတော့ဖက်ဂွာဒီယိုလာကထပ်ရှုံးသွားရင်ဆိုရှာနေရာမှာပိုချက်တီနိုဝင်လာနိုင်တယ်ဆိုတော့ United ရဲ့နီးပြအပြောင်းလဲကမကြခင်ဖြစ်လာနိုင်ဖို့ရှိတယ်တကယ်လို့များ Manchester Derby မှာ Manchester United ထပ်ရှုံးသွားခဲ့ရင်ဆိုတော့အခုသူ့ရဲ့အမားတွေကြောင့်သူ့ရဲ့နီးပြူဟာအားနည်းမှုသူ့ရဲ့တွေ့ကြုံနေမှုတွေက United အတွက် cost ဖြစ်သွားလို့ကစားမတွေရဲ့ညံ့ဖျင်းမှုတွေပါတယ်ဘာဖြစ်ဖြစ်အားလုံးသွားဆုံတဲ့အခါမှာ United အဆိုးဝါးဆုံးဖြစ်သွားတာပါဆိုတော့ဒါကတော့ UK Machine ရဲ့နောက်ဆုံးရအားကစားသတင်းတွေအကြောင်းကိုတင်ဆက်ပေးတာပါကျွန်တော်တို့စီစဉ်ကိုကြည့်ရှုအားပေးကြတဲ့ဘလုံးချစ်ပိတ်သက်တဲ့အားလုံးကိုအထူးပဲကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်နေတော့